ားခါမြို့ရေပေးဝေရီကိုတီမင်းမြေရီတင်စီမံကိန်းကနေမေလအတွင်းမှာစတင်ပြီးရေစုလောင်ကန်တွေကိုရေစတင်ရောက်ရှိမှာဖြစ်ကဒေသခံတွေကအဆိုပါရေလောင်ကန်တွေကနေလာရောက်ခက်ယူသုံးဆွဲနိုင်မယ်လို့ဟားခါမြို့ချင်းပြည်နယ်စီမံဌာနကဦးထလာဟရဲကပြောကြားပါတယ်ချင်းပြည်နယ်ရဲ့မြို့တော်ဟာခါမြို့ဟာတစ်နှစ်ထက်တစ်နှစ်လူဦးရေတိုးပွားလာပြီးစိမ့်ဆန်းရေထွက်တွေဟာလည်းရေထွက်လာမှုနည်းပါးလာတာကြောင့်ရေသုံးဆွဲမှုအခက်အခဲတွေနှစ်စဉ်ဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ဦးထလာဟရဲကတီမစ်မြေရီတင်စီမံကိန်းနဲ့ရေရရှိနိုင်မယ့်အခြေအနေကိုအခုလိုပြောပါရစေ။ဟာခါမြို့တောက်ကူမြေရီစီမံကိန်းကတော့2014-15မှာဒီစီမံကိန်းကိုစတင်ပါတယ်။ဒီနေ့2015-16မှာစီမံကိန်းအားလုံးတရားခိုင်နှုန်း PCB ဖြစ်ပါတယ်။အဲ့တော့2014-15နဲ့2015-16ဘတ်ဂျက်ခုပြုံရတော့ 8.8 ဘီလီယံဖြစ်ပါတယ်။တင်ပေါင်း 8,000 ဖြစ်ပါတယ်။မြန်မာအထကွန်ပဏီကနေဆောင်ရတာဖြစ်ပါတယ်။အဲ့တော့တင်းမြင့်ဟာခါမြို့ကနေထုတ်မှန်ကိုဝေးတဲ့တင်းမြင့်ကနေဒင်တီဆော့ပြီးတော့မှရီကာတာတီဆော့ပြီးတော့မှအဲ့ဒီကနေအမင်းတင်စင်းနဲ့၃ဆင့်တင်ပါတယ်။ဖက်စစ်တာအားနဲ့၃ဆင့်တင်ပြီးတော့မှမြို့ပေါ်မှာရေထောင်ကန်14ကံနောက်လမ်းခုလမှာ3ကံအလုံးပေါင်း18ကံတိဆောက်ပါတယ်အဲ့ဒီတိဆောက်တဲ့ကြီးလောင်ကနေမှာထည့်ပေးပြီးတော့မှဖြုတ်ဝဲပြုဖြစ်ပါတယ်တော်တော်လေးပဲကျွန်တော်တို့ကရံပုံငွေအခြေအနေရဖြုတ်ဝင်လိုင်းကိုကျွန်တော်တို့တွေ့ယူတက်စီနိုင်တဲ့အနေအထားမရှိသေးပါဘူးကြီးလောင်ကံကတော့ကျွန်တော်တို့ရောက်ရှိပြီဖြစ်ပါတယ်ကျွန်တော်တို့ကြီးလောင်ကံကနေမြို့ပေါ်ကိုကုနီကူဟာနဲ့အဲ့မှာကားနဲ့ပဲဖြစ်ဖြစ်နောက်တခြားနီလာနဲ့ပဲဖြစ်ခတ်ပေးပြီးတော့မှလူအပ်တဲ့အိမ်ဒီမှာဌာနဆိုင်ရာဒီမှာပြေဝေပြရအတွက်ကဒီလကုမေလလောက်မှာကျွန်တော်တို့ဆောင်ရွက်နိုင်မယ်လို့ခန့်မှန်းပါတယ်။ဟာခါမြို့ရေပေးဝေရေးစီမံကိန်းဟာ2014-2015မှာစတင်ခဲ့ပြီးအခု2015-2016မှာတရားရာဂိုင်းလုံးပြီးစီးခဲ့တဲ့စီမံကိန်းဖြစ်ပါတယ်။ဒေသခံတဦးဖြစ်တဲ့ဆလိုင်းဗနီဇာကဟာခါမှာရေကမြေပြိုခဲ့မှုအပြီးမှာရေထွက်နေရာတွေပျောက်ဆုံးကုန်ပြီးရေကြောတွေပြောင်းလဲသွားတာကြောင့်ရေရရှိမှုနည်းပါးလာတဲ့အတွက်တီမစ်ချောင်းကနေတဆင့်ပေးမဲ့ရေပေးဝေရေးစီမံကိန်းအမြန်ပြီးဖို့ပဲမျှော်လင့်နေလို့ဆိုခဲ့ပါဗျာ။